ဒီနေ့ပြောမယ့်အကြောင်းအရာကစိတ်ဝင်စားစရာတမျိုးကောင်းတယ်။အညာတပည့်တယောက်ကဘုံစီစားစံတူလိုက်တယ်။စိုက်ထမှာပြိလိုက်ထားတဲ့စိုက်ကျက်ပါထည့်ပေးလိုက်တယ်။ဒီခါလေးသူကြိုက်တာတွေသူစိတ်ဝင်စားတာတွေဘုံစိတ်ဝင်စားမယ်ထင်တာတွေကိုစိုက်တဲ့ထည့်ပြီးပို့တဲ့အချင်းရှိတယ်။ဒီတစ်ခါပို့လိုက်တဲ့အကြောင်းအရာလေးကဖတ်ပြီးတော့သူရဲ့ချာချာစဉ်းစားကြည့်တော့တော်တော်စိတ်ဝင်စားစရာကောင်းတာတွေ
你别有保密的，我把我屁屁都表表起来。因为我们大家都不给上心，因为这个办公天台来比着，他妈这个呢，新边来办公那他们是人比什么嘞？因为我们大家被大家来的他妈没爱心的，的确，因为我们大家被大家了，因为我表了，都没有来新闻上也讲比着，都没有来新比着，妈咪的了表家的。比如你碰碰我嘞，玩哪里了？你看东西那个英语才拍了一些的。因为这个标了一些的，键盘里头标了干嘛？因为这个弄的多了一些的，你键票不着，不那么来哦。大家标的路呗，标来干嘛？因为我们在这里干这个嘛呀，你马路标标的办公，你看不着，哪趟家玩路？反正啊，你上班把这当水 ，rules for being human。路皮过也没路标过，地点地台的一样也得去过，偶尔的别的都不玩呗。家娘别的都不没有，路皮过多少没路标过，妈你这都不明白的。没路皮过多少没，没路皮嘛地点地台的，路点路台的了个，可就差别着马来没，所以这边没有玩呗。现在点娘一把玩的，那个嘛不他妈吃个 ，You will。Receive a body. Tengha, kanda teku go, ya me. Tuha lubwa go dua adame du no. Lubwa ya in, lu kanda go ya me. Di kanda ha, go jaita lo yue che lo ya le kanda rom ho bau. Kanka yi jo deng da, pietin lo piela ra wa. Go lo jin lo, go pietin lo, se jai pong duen yu lo me ya bau. Jang si lo piela, jang gong yin,就高没 You may like it or hate it, but it will be yours for the entire period this time around. 哎，你看那哥哥，人家钱来赚没，某年来某没，他为咩？你都不话多多，你看那哥啊，真看那哥呗。你说俺屋子里啥生意做钱呢？你看那个哈，看那样的，看那个皮的，那面上本身卡路没有，对不对？路面啊，你看那个那些白路虽然样的，哎，路虽然路嘞，对嘛，我叫叫啥呗？那虽然人叫啥么路？人不好的个皮起来，看那个阿龙路，边际路一样，白路面你们嘞，大来伢呗，好哈来伢呗，路喵喵。过过的把它喵喵，撇喵喵嘛，撇开的，不哇喵喵，啊飘啊咩啊牛啊哇，啊大洋啊喵喵撇开了这个，忙啥比对几吧，对几吧，这个咯，别看那嘛那么好，那个爸爸有一个伢子就讲嘞，你下班来看那路都有啥了个，吃的多大的，酸烂的。辣椒多嘛，藕多嘛，没辣多嘛，我都叫的。苗子妹个，藕嘛没辣嘛，不叫的。辣不一，我这苗一公家看的，你这苗一公看的。大哥们，不晓得个嘛，一个咯。没嘛骗人，没在屋里表家的。要家骗钱的，银行骗钱的。要家骗人，不必了，落辣的。过路去那个，不必落困下的。没嘛骗人，落辣不，俺婆要求钱，没有看下的。第一段来着，第二天们都还有，俺这面的，哎喽，表家的、你家的，不多。我当年嘛，要家骗的，卡来洗的，没嘛骗的，卡来洗的。要家骗的，卡嘛嘞？要家话呢，刚从天红就啥嘛？要家骗也就那么。一年生产面毛，生里的包他生产面毛，表啦、手啦、肉大、干啦、干啥？啥啥呀呀？
刚的太刚，你让就让你嘛，要加片就那么，要加片了，越要来，你能不没？那你看，这啥时的看不光片，怕给光片就啥嘛？你再不业绩那个了，慢干的，累那的，第二第二样要弄哪一嘛？就去就那么，这是有啥标榜的？到啥比前工段人，就去就么那不？人啥长变样怎么样嘛？大家要加片用呢，马上进你路，没别的不？明年的路大都要片，就啥不路的嘞？没嘛片的路的嘛嘞？爸妈，什么办呢？没嘛不呢？路人那里免一洗吧嘞？第二都等你嘛，没路大不困大嘞路，票不买路，就啥的路大，大老麻烦呗。年多阿片，在家里个平板老个我不比阿用就家嘞。没嘛这个，转落价个不比阿用就价嘞。业绩那个，没嘛撇嘞不嘛嘞，省里的包他面面生撇哦。来来那个慢慢干干对的，娘比娘要好，就啥不呗。银行这边人来得啥些的，是你刚掉撇哦，没跟刚撇哦，就啥不业绩完了。绿皮油呢，绿皮椒没那对不？面面的绿大掉撇哦，就啥嘛，绿皮椒那没。Dewi dia jom jauh biar ni, kalau Dewi ni yang engah ni dua caca, ni ke tu ni ke buat. Kalau tu ada kau yang lewa, tu ada yang buat tu ada mima pikir ni, mima pikir buat ke, kembang ke, aku tiap dah sini dia bersih dia ni. Kalau yang buat ke, ada mimpi lagi sih dia ni, tu ada ni yang ni dia lah, pasang tu dah lalu macam tu, kau mah puan yang lu, dia lah lu jauh balik.那么破的路边的都看，不老挤没是吧？满山路一样的没停包。你看你嘛，都没嘛变皮嘛，叫这路标完了。路啊变样，要加倍提前的生产变价格的。都生产单没要加皮的，个人皮的、银行皮的。老多路特别，个洋外路边没把我路追的，人那么彪。都要加皮那边没，要加皮有呢，路皮就那比路标能的不？大英女的的路标也不怕骗嘛没？哎，路骗的是啥个？零零零的对比了，包包的那么那呗，清晰的。路不怕嘛，也能的。你们要收，对人家也红，就啥不路的 ？You will learn lessons。要多的话嘛，等下等俺家里面一岁不要来没？要红，都要来没的。You are enrolled in a full-time informal school called Life. Bawalu kore, tenyo tama che mishide, chenbi jiao ni ma, tengu sien tun ta lai bi. Bawalu jiao lu, tenza kodara, imatan li ne bi, imatan sabare, imatan le polo ne. Bawalu ra jiao me lu, teke de bo pao yin, imatan jiu miya me.不啊嘛，没下业绩中来说的，刚刚多报没。你人看啥对九年下的，等俺家这个，慢慢刚刚拿来多报不，今年不，都业绩的。Each day in this school, you will have the opportunity to learn lessons. 你教嘛，你人呗，正对，等俺家的西部困压力没，那困也得苦呗喏。你讲啊，讲不也没事不？讲得钱，讲生意没事不？你准备等俺家的媳妇你下来，你准备什么话说看你下来？等俺家待下什么话不？对中待下等俺家呗。这里呢，娘呢，你爹嘛，我对中待了，你呢在等俺家下面。宝宝等他，慢慢慢慢的转移，再打几段门，娘急没了不？这里的宝塔，零零五零零五，皮不老。零那时候对人物，我话对中台个呗，也能的。少台个没也能不？我话啊，零那时候少呗。这里不谈第二个，你先不话，你一来天嘛，见到你家的特别厉害，等你天天的宝塔里不比零那蛮干啥的，零那的年年的固定阶段，他能啦的。钱没有，你也没有，我看他们骗了他的，你也了的，假了的，骗了的，
ပြီးတော့ကြံစတာတိရတွေကိုတတိနဲ့ကြည့်တဲ့အလေးချင်းလောက်ပါတတိဟာအကောင်းဆုံးကြိယာဖြစ်ပါတယ်တင်းငယ်တဲ့ပစ္စည်းတွေကိုအမှုကြည့်မှန်ပြောင်းနေကြည့်တဲ့အခါအကြီးကြီးများတယ်လို့တတိနဲ့ကြည့်ရင်အရာရာတိုင်းဟာပူပြီးထင်ရှားလာတယ်ခန္ဓာနဲ့ပတ်သက်တဲ့သဘာဝအကြောင်းအကျိုးတွေစိတ်နဲ့ပတ်သက်တဲ့သဘာဝအကြောင်းအကျိုးတွေကိုနည်းနည်းနဲ့မြင်လာမယ် You may like the lessons or think them irrelevant or stupid. ဒီသင်္ကန်းစာတွေကိုသင်သဘောကျခြင်းနဲ့ကြမယ်အရေးမပါဘူးလို့ထင်ခြင်းနဲ့ထင်မယ်အတိတ်ပဲမရှိဘူးလို့လည်းထင်ခြင်းထင်မယ်ဉာဏ်နဲ့တူဖို့အရေးမကြည့်ဘူးလို့ထင်တဲ့ကိစ္စဟာဉာဏ်ပညာကြည့်တဲ့သူဖို့တိတ်အရေးကြီးတာလေးနဲ့တာဖြစ်တတ်တယ်ဒါကြောင့်ဘယ်ရာကိုဖြစ်ဖြစ် There are no mistakes, only lessons. အမှားမရှိပါဘူး။သင်္ကန်းစာတွေကြီးပါပဲ။ကောင်းတာတွေ့ရလဲ၊မဖြစ်လို့ကောင်းတာလဲဆိုတာကိုနားလဲအောင်ကြိုးစားပြီးတော့ဒီထက်ကောင်းအောင်ဆက်လို့ရမယ်။စိုးတာတွေ့လဲ၊မဖြစ်လို့စိုးတာလဲဆိုတာနားလဲအောင်ကြိုးစားပြီးတော့နောက်အဲ့ဒီလိုမဖြစ်အောင်ပြုပြင်ရမယ်။ဘုအမှားတွေကိုကိုသိပြီးတော့ ကိုယ့်ဟာကိုယ်ပြုပြင်နိုင်ပြုပြင်နိုင်တာဟာလွတ်လပ်မှုတမျိုးဖြစ်ပါတယ်။သမတန်ကျင့်တဲ့ဆရာအားရဆရာကောင်းပါတယ်။တကယ်တော့အစိုးတွေထဲကအမှားတွေထဲကဒုက္ခတွေထဲကမှတကယ်လေးနဲ့တည်းအသိဉာဏ်ပညာကိုရတာပါ။ဉာဏ်ပညာကြီးတဲ့သူတွေမှာအမှားဘူးပဲနဲ့ဉာဏ်ပညာကြီးတဲ့သူဖြစ်လာတာမဟုတ်ပါဘူး။ဉာဏ်ပညာကြီးတဲ့သူတွေဟာမှားပြီးမှအမှားကိုသိပြီးကိုယ့်ဟာကိုယ်ပြုပြင်နိုင်လ
အမားကျင်းဘူးဆိုတာလဲတိတ်တော့မလွယ်ဘူးအမားနေဘူးပဲကျူစားရမှာအမားတစ်ခုကိုထပ်ခါထပ်ခါမမှားဖို့မလုံမိဖို့ပဲလိုပါတယ် Growth is a process of trial and error experimentation တော့ဘဝမှာစမ်းသပ်မှုတွေအမျိုးမျိုးလုပ်ကြည့်ပြီးတော့လိုရာလေးတွေမှားရာလေးတွေကိုတစ်ဖြည်းဖြည်းချင်းပြင်ပြီးတော့သွားမှသာအတိညာရင်းချစ်တဲ့သူဖြစ်သွားနိုင်တယ်။လုပ်ကြည့်လိုက်ရင်မှန်မှန်တည်ရင်ပြင်လိုက်ရင်လည်းဉာဏ်ပညာကြီးတဲ့သူအတိညာကြီးပွားတဲ့သူဖြစ်လာတာပဲ။စမ်းသပ်မှုတစ်ခုကိုလုပ်နေရတာနဲ့တူတယ်။ဘဝတစ်ခုလုံးဟာလက်တွေ့စမ်းသပ်မှုလုပ်နေရတာပဲ။အားတွေကိုများများပြင်နိုင်တဲ့သူဖြစ်ဖို့လိုတယ်။တချို့ဟာမှားနေမှမသိဘူး။တချို့တော့မှန်မှန်သိပါလိမ့်နဲ့မပြင်ချင်းဘူး။အဲ့ဒီလိုလူတွေဟာအတိညာမကြီးပွားဘူး။The failed experiments are as much a part of the process as the experiments that ultimately works. စမ်းသပ်မှုတွေအမျိုးမျိုးလုပ်ကြည့်တဲ့အခါမှာအောင်မြင်တဲ့မှန်ကန်တဲ့စမ်းသပ်မှုမျိုးလည်းရှိတယ်လို့မအောင်မြင်တဲ့မှားတဲ့စမ်းသပ်မှုမျိုးလည်းရှိပါတယ်။အဲ့ဒီမအောင်မြင်တဲ့စမ်းသပ်မှုဟာအောင်မြင်တဲ့စမ်းသပ်မှုလိုပဲအတိညာကြီးပွားမှုကိုအထောက်အကူပြုပါတယ်။ဒီလိုလုပ်ရင်မှားတယ်လို့ကိုတို့တိလိုက်ရတာတမို့ရှိပါတယ်။ဒါပေမဲ့အရှိကိစ္စတွေမှာသူများမှားသွားတာကိုကြည့်ပြီးတော့ကိုကအတင်ကန်းစာရွက်တာလည်းရှိပါတယ်။အစိတ်တောင်းရင်လေတယ်ဆိုတာမျိုးကိုတို့မစမ်းတတ်သင့်ဘူး။ထို့သူပဲငွေရစီဝါကိုလည်းကိုတို့မစမ်းသင့်ဘူး။သူများအမှားထဲကတင်ကန်းစာယူတတ်တဲ့သူကပိုပြီးအမှားနေတယ်။ဒါဒီနဲ့ညာနဲ့နေတဲ့သူဟာဒုက္ခနဲ့တွေ့တဲ့အခါဒုက္ခတွေကပညာရပြီးတော့ကောင်းလာကိုစူးစမ်းပြီးတော့လုပ်သွားနိုင်တယ်။အစိုးနဲ့တွေ့တဲ့အခါမှာမှန်တာကောင်းလာကိုဆက်လုပ်နေတဲ့သူ၊သဘောထားမှောင်ထားနေတဲ့သူ၊သဘောထားကြီးတဲ့သူဟာမကြခင်ကောင်းလာတွေ့ချုံရမှသိကြတယ်။အစိုးနဲ့တွေ့ရတဲ့အခါမှားတာတွေထပ်လို့ရင်ကို့အမှားရဲ့တံကိုကိုပြန်ခံရပြီးတော့အချိန်ကြီးပူဆိုးသွားမယ်။သူများမှားလို့ကိုခံရတာထက်ကိုမှားလို့ကိုခံရတာကပူဆိုးပါလေ။အမှားများတဲ့သူသဘောထားမှားနေတဲ့သူသဘောထားသိတဲ့သူဟာစိတ်ဝေဒနာဖြစ်တယ်စိတ်ရောဂါဖြစ်တယ် In the long run we get what we deserve ရရှိမှာကိုယ်နဲ့ထက်တန်တာကိုရတယ်ကောင်းတာတွေတွေးကောင်းတာပြောကောင်းတာလုပ်တဲ့သူဟာရရှိမှာကောင်းကျိုးကိုရမှာသိကြတယ်ရရှိကိုကြည့်ပါမေတ္တာတစ်စုံမကြည့်ပါနဲ့မျက်စိတစ်စုံကြည့်ပါတတိယဉာဏ်နဲ့နေပြီးတော့က
kau seni dalam otak kau, kau aman tanya tini dari wah, kau nari nene tui nih dek kah, jisi usah ya dusa dipin, ni mana nih dek kah mah, beri lalu pin doa, eji wena mana jira, mui mina aru seni pin, mahu cahaya biro, aku cima saja ya jauh ini lu, seni pin nih lah, naulah sebiro seni pin yang beri jiji cahaya biro, mana yang biro so nih tain, lu kaya main so biro. กูเลิกด่าเลยเปล่าด่าเลยด่าเลยมาอาม่าป่ายินพี่เป็นตัวเลยกูอาม่ากูไม่สวยกันเลยก็ทับยันเส้นมือเจ้าดูดิเนี่ยด้านหนึ่งส่งพี่เป็นเนี่ยกูมาอยากทาร์เลยอยากดูพี่สิอุตส่าห์กูต้องพี่หรอมีอาชีพสิเมื่อกี้สาวดูกูเล่นเนี่ยมีอาชีพกูสั่งยันเนี่ยดูอ่ะสั่งยันเนี่ยดูพี่อ่ะล่ะมึงด่าจะติดกันมาเลยกูว่ากูจีนั่งมึงปวยยาจีนแต่เนี่ยเราอาม่าอาชีพกูสั่งยาบ้า ดิเนี่ยเดี๋ยวดูยังเป็นยังเนี่ยเดี๋ยวดูกันหรอพี่สิสิเลยมาหน้าจีเลยอยากดูเดี๋ยวเลยมาหน้าเดี๋ยวเลยพี่บีหรอมาลูกแดงพี่เดมาลูกมาพี่เดมาตีเดมาตัดเดมาเราตุ้มยาดีมาตีบุมาไปดูกูวิสัยเนี่ยเอามาเลยแล้วกูเสียละมาลูกเนี่ยสาดิพี่สิจีเวมาหน้าจีบีหรอมาไปลูกมีแต่เดแต่เนี่ยมากูมาจังกูดูขายอะไรไหมมีเนี่ยเดสิดักกูมียาหนึ่งดอก ที่เจ้าจีนเดียสิ่งที่กูไม่อยากเห็นดอกเอร่ามาเชื่อหนี้เชื่อหน้าเลยรู้ว่ากูอยากทำมีเนี่ยเดี๋ยวสิท่าเลี้ยเนี่ยมันกันเนี่ยเป็นอย่างยากมากเลยลูกพี่ชูมันนะเมย์อยากรู้เนี่ยพี่สิอุตส่าห์ชี้ไปเมย์มีเนี่ยเดี๋ยวสิ่งที่กูว่าท่าเลี้ยเนี่ยมันกันเนี่ยเป็นอย่างกูไม่อยากเห็นลูกพี่ชูมันนะบูตีรอตัวยาทูดันจะช่างดองอยู่ด้วยลูกไม่อยากบูแต่ว่าจะเล่าสังอะไรดูดีลูกพี่เชื่อเนี่ย แต่ชุดบัวจะทำสังเอาแต่ละสาวสังเอาเลยเมื่อวานยาดูเลยพี่สิเดนี่ยิ้มมือบีโร่ที่เด็กค่ะบัวเด็กเป็นแม่บีเสียก้าลูลูบ้าลูลูขึ้นยืนดูเลยตัวมันยาวเลยยาดูเลยพี่สิเลยสิบีมีด้านสุดสั้นยิ้มมาไม่รู้ด้านลูกตัวสามสิบลูกเอ็นเอาเองมาเสียช่างดามุไม่อยากจะดูเลยไม่อยากสิบาร์เลยยาดูจีเลยพอกาวไม่สวยกาวเนื้อเลยพี่ตัดเลยยาเป็นบีโร่ป้าแม่ดูเลยโร่ยาวเลย มันกันกันเลี้ยเลี้ยซาซาพี่แม่ดูเชียร์เลยแต่ยังเอาเชียร์เลยบีเชียร์เลยนี่จีมันที่เราไปมาเลยว่ามันเชียร์บีเราไม่ได้เลยยารู้จีเลยมันได้ยูยูตาตาเลี้ยเลี้ยซาซาพี่แม่ไม่สวยกันสิบุยจีเลยบีซีซีอะไรเลยทุกทุกบ้านเลยบีซีอุตส่าห์อากูเนี่ยเที่ยวเล็บดัดเลย The lesson is repeated until learned. The one that the group will change, everything is a habit. Some of them are in, every damn it, honey, I'm in. A lesson will be presented to you in various forms until you have learned it. The one that I'm in, the thing that I'm in, the thing that I'm in, the thing that I'm in. Brahma, Junior, the thing that I'm in, yadin, you think that thing that I'm in. ไม่ยุ่งมีไม่ยุ่งไม่เช่นยัดดีแค่แค่มีทัดตัวยามะไม่ช่วยเลยฮะเพราะว่าตัวจงได้กับตัวนั้นจะกูไม่ยุ่งจับจงได้แค่แค่ตัวนี้จะเสียเสียมือเดียวทักค่ะทักค่ะตัวจงนี้อะไรนี่ปองมีอะไรจีนปองมีอะไรจีนนี้อะไรไหมตัวนั้นจะไม่ยุ่งกูบอกกับพี่บินเป็นอะไรกูไม่พี่บินมาละกันสู้บาร์เลยสู้บีกันกูไปปงชาจ่าเลยกันกูปงชาเลยสู้อะไรเด็กอะ มากกว่าไงมาพิวพิ้งจิ้มบูมาพิวเมียนจิ้มบูมากกว่าไงดาวมาพิวจิ้มบูน่าเชื่อเงี้ยฮะน่าดาวมาหอบบูลุสุรานะดูดูเว้ยพิวพิ้งจิ้มเนี่ยสันนิษฐานพิวพิ้งลุยยาวเลยแต่เวลีเดียวจอมจ้าเข่งอะพิเคเลกิสัตว์คู่เปียกเอาไหมแล้วเดี๋ยวเวลีก็ปิญญาดะบัวยาพิเศษสารบีสุนเนี่ยตัวมาเอ็นชีเร่กาชีเร่ตัวสัตว์ว่านาเลปารอสัจจะจิตคุมาตัวบีโร่สัพพะลิชิเร่ ตอนนี้เราดูพันในเรื่องสาวกูตึกบัวจานนี่เลยอันเป็นโลจินเลยไอ้สาวกูเวลูแล้วไม่ยันหิมแล้วเราไปดูมันมาดีเอาไอ้สาวกูดูอยู่แค่สาวกูอยู่แค่บีโร่ตัวก้ามองบีเอ็นยันแล้วแล้วมากระต่ายมันหลุดนั่งเจียงจังเลยแบบพี่เลสโร่ตัวเสียใจเลยพันนี่เลยดีเงี้ยมือไม่ยันหรอกสิกระก้ามองนี่เลยเชี่ยนี่มันไม่ใช่กูเปลวนี่เลยเดี๋ยวเนี่ยไปตั้งแต่เราตัดที่ท้าบีโร่ก้ากูมองบีเอ็นยาวเลย เอ็งเอาตัวสรีสาวกูสวยออกมาเต็มท่าเลยเด็กพ่อปู่เชียร์เด็กก็อาริสาวกูตัวพัดเด็กเดี๋ยวตัวจะชี้เด็กก็ตัวเลยตัวปุ้มเลยเป็นเปลี่ยนแปลงละก็
ตัวคันเทพตัวเงินไล่ลูกสมัยว่าเต็นท์ไทยสาวกูมีอะไรอย่างนี้ตัวตรงตัวเลยตัวเช่าช้าตัวเลยสิ่งนี้มึงสิ่งนี้มึงก็ไม่เอาแต่สาธิตได้กับสาวไม่รู้มันไม่ตีของเขาอยู่แล้วกูแล้วสาวก็ตัวเช่าแล้วนี่เลยตัวกูตัวเลี้ยงลูกไม่เอาหรอกกูก็เลี้ยงลูกไม่ใช่เดียวละที่มาเลยส่งเสียงมึงไปเลยกูตัวนี้ไม่เลี้ยงแล้วก็ทะเลาะมันสู้เลย ที่สาวกูมีอะไรสาวก็เช่าหลังเดือนละพันเลยสาวก็ตัวกูเบี้ยวหนึ่งเดือนละเว้ยแม่งาวกูมาปายมือแม่งาวกูโค้งหลังนะแม่มาเดียวกูแม่มาอยู่ดาวกูดามาลูกไทยกูไอ้ดิลูกตู้เสกาตู้กูเบี้ยวหนึ่งเลยเด็กกูเสกูโคจิตได้ยินเดียร์เลยมาเดียวกูสุดาตู้หนึ่งมาเลยลูกได้ยินเสกเข้ามาไอ้มันต้องมีอะไรเด็กมาละเด็กมันได้ส่งพันหนึ่งเนี่ยเดียร์ดูยี่เดียวสิเลยลูกหนีอะไรไม่เอา ดูเบลี่ฮะสุดตอนนี้เราดูมันเข้าเบาดูเบลี่ที่นี่เด็กๆดูเข้าไปเลยเดี๋ยวเอาทุกอย่างเลยว่ากันมาไปเลยนี่เรียนเดี๋ยวเอาทุกเด็กดูเสกุดูด้านนั้นเราดีบินเลยสิเลยแค่ดีลูกนี่ได้ลูกเลยดูเสกเข้ามาพี่นี่ได้เช่าเช่ามุ่งเงินเช่ามุ่งเรือตีนี่ละดีลูกตีนี่ละจ้าหรอดีเสกเป็นมาหมู่กูมาขานั่นหรอมาขานจริงหรอดูมันไม่ดีเป็นไหมกูว่ากูหรอตีนี่เลยอากาศร้อนมาหรอ สิ่งนี้ใช่ไหมพี่ยาอ๋อลงมาคิดตัวเองนี่แหละเนี่ยที่สาวกูสาวกูจะมาตัวกูบีโร่มึงยังสาวกูสาวกูได้มาเปลี่ยนท่าเลยเด็กเปลี่ยนท่าบีมาตัวเสียงยิ่งชันตัวเลยนี่ค่ะมาตัวส่งแค่เช้าเลยเด็กน้องค่ะเบลล์มาตัวรับพิเศษมาเปลี่ยนไปไม่ยูโร่เอ้าวันนี้ตัวบุ้มเลยเล่นเพิ่มเยอะมาเลยตัวมีสีเบาแต่ไม่มาเลยเท่ากันแต่งงานจะยูบีโร่ ที่妈妈有那他妈妈要做啥，我不要一起的。妈妈要来，都看妈来呗。妈来个，别人要比了，就变多了嘞，别人年纪嘞呗。你都要厉害，妈怎么没来了？都是他妈骗你来哦，都骗你来了，又骗你多了吧？那你怎么没答应？老爸爸的，几时比了？他妈的后面。When you have learned it, you can then go on to the next lesson. 等俺家的客户，这里吃家拿来的，都包包多少的，今年多少的水，那等俺家的客户带下的，等俺安多少的，那等俺带下的，不必说新年的，不那年的，年也不去年的对下的，搞来了，对了来的客户，吃钱了对了来，那他第年的脱了没？没老百年来，那他没第年了。 Learning lessons does not end. Dengan tengah hari esok sih bu, dengan hari usia sudah nyeri deh. Tiada niti dengan hari dengan hari sibuk lelah ya mah. Tajau, tiada di petang dia atau ya mah le. Cheng bancha agak agak matah le. Muda cheng ani hidup jual cheng ti. Ada yang zon jual biro tiga bini le lecing ulojen le. Di lalu kita orang le mau apa ni? 我骗你，你娘们骗人，等俺家里没人了，俺老皮又叫他等来水，俺这个老皮是那样的呀，对看你老孙是干地的，你娘你们路，那路又叫他等的，看他妈骗你了，谁妈骗你了？第一笔你们，骗你了的阿龙啊，老的阿瑞，那大的阿瑞，你们路，今天是阿瑞没好不？一路，我一个，等俺那第一笔你们，那路第一。 你们也没对门路，也就差点了。照比如俺也比如，底下他们讲，我下岗中受气的，他那下岗中受气的，谁下岗中受气的？这里那点定年工不按这个样来的，今年俺们路定年没有，也来个来是吧？没人没定的，把定年嘛都没来呗，等你打工多了，啥来到来我来也来呢，你打工多了，不是这么干不？你要讲当讲呢？ 你那工多路，你那工多路，对不对？你来了来了，爸妈推荐我们去。你哎呀，我那干嘛嘞？因为表弟干嘛？你干啥比了？看他妈骗你了，谁妈骗你了？我第一比了，一天的。这个一天几两，他比了，年前的生意一天的。我目前来个吃妈妈，不便到家吃宵夜，我们对呗？吃钱底下是嘛比了？你那年真的，年前的生意。 等你打我啥呀？刚来，那你老年人前面你还没有？
ဒီကပြီးတော့နေတဲ့အလေ့အကျင့်ကိုကျိုးကျိုးဆက်စားစိတ်ပါလဲပါလို့ကြည့်ပါနမိတ်တုံးနဲ့လောက်လို့ကြည့်ရင်ပဲစိတ်ဓာတ်ကတိညာမလေးနဲ့တူချင်းချက်တူတော့ထားမှန်းတဲ့သူတော့ထားကြည့်တဲ့သူဖြစ်လာမယ်ဘဝကိုလေးပဲရှိရှိကြည့်ရင်လည်းနေနေတဲ့သူဖြစ်လာမယ်တတိမနေတဲ့အချိန်ရသွားရင်တတိမပါညာမပါပဲပုံပေါ်နေပုံပေါ်စားနေတာမျိုးမနေနိုင်တော့ဘူးအသက်ကြီးရရင်လည်းမဆိုင်ဘူးတချို့အသက်ရင်းန
တွေးခေါ်မျောမြင်မြင်မှလုံးလာတာတွေ့ရတယ်လူကြီးဆန်းလာတယ်လောမဲ့လူကိုစိတ်ပါလဲပါလို့တယ်ခိုးတာကတ်တာပြင်းတာမရှိဘူးမြင်ကောင်းကြားကောင်းရုံဟန်ပြလို့မျိုးမလုပ်ဘူးတကယ်တန်ဖိုးထားတာကိုစိတ်ရောကိုယ်ပါအတုံခွန်ဆိုင်လုပ်တယ်ဘာမဆိုအေးအေးဆေးဆေးလေးလေးနဲ့စဉ်းစားပြီးထက်ထက်တုံးတက်ပြီးလို့လေးရှိတယ်ဒီတစ်ချက်အရေးကြီးတဲ့ကိစ္စဆိုရင်ကြိုးကြိုးတင်းတင်းချင်းယူပြီးစဉ်းစားပြင်ဆင်တယ်တခါတလေချွတ်ချော်သွားတာလွယ်မှားသွားတာရှင်လဲသိရှိနေလို့မမဆော့ဆော့တီတီချက်ချင်းပြန်ပြင်နေတယ်။ရေးကြည့်ရကိစ္စနဲ့ပတ်သက်ပြီးပြောဆိုရမယ်ဆိုရင်ဘယ်လိုပြောမလဲဘယ်လိုစကားလုံးသုံးမလဲစသဖြင့်ကြိုတင်တွေးပြီးပြင်ဆင်ထားတယ်။စကားတစ်ခုပြောမယ်ဆိုရင်စစ်ချက်မှာနှစ်ခါလောက်ပြောကြည့်ပြီးမှတင်းတော်မှပြောမယ်။ဘယ်လိုအရာရာတိုင်းကိုတတိနဲ့လုပ်လို့ရှိတယ်။တတိနဲ့နေတဲ့သူဖို့ဒါအကြာကြီးစဉ်းစားမနေရပါဘူး။စက်တန်ပိုင်းနဲ့ပြီးပါတယ်။ဒီလိုလုပ်တာပြောတတ်တဲ့သူကိုအားလုံးကတစ်ဖြည်းဖြည်းပုံပြီးလေးစားလာတယ်။ဒါကြောင့်ကိုယ့်ကိုအများကလေးစားတာကိုလိုလားရင်တတိနဲ့ငန်းနဲ့ရှင်ပြီးတော့ပြောပါလုပ်ပါဒီလိုတော့ရင်သူတို့ကလေးစားမှုကိုရရမကပါဘူးကိုယ့်ကိုလေးစားမှုလည်းတိုးလာတယ်အဲ့ဒါပိုတောင်ရေးကြည့်ပါလေတချို့ကအဲ့ဒါကိုထက်မစွမ်းကြဘူးကိုယ့်ပတ်ဝန်းကျင်ကလူတွေကိုယ့်ကိုအတင်ကြည့်အောင်လုပ်တတ်ကြတယ်အတင်သိမှာကိုသိကြောက်ကြတယ်အတင်ကြည့်ရဲဆိုတာဟုတ်တာချက်ပိုပြီးထင်းနေတာအတင်သိတယ်ဆိုတာလည်းဟုတ်တာအောင်ရော့ထင်းနေတာခုစလုံးဟာအမှန်မဟုတ်ဘူး။ဒါတခြားကိုကိုကိုလေးစားမှုတိုးနေအောင်လည်းတွားနိုင်မှသာကိုဘွားကိုအားရခြင်းနဲ့မင်းတမယချင်းအထင်ကြီးတာအထင်သေးတာတိတ်အေးမကြီးတာဘူး။သူ့စိတ်ထဲမှာခဏပေါ်လာတဲ့အသေးတစ်ခုပါပဲ။လွန်ခဲ့တဲ့၅ရက်လောက်ကငပယ်လေးတယောက်ရောက်လာပြီးတော့သူ့ဘွားကမှဖြစ်ခဲ့တဲ့ကိစ္စတစ်ခုနဲ့မှတ်သက်ပြီးသူခံစားရတာသိရတာကိုပြောပြတယ်။သူကလည်းတရားဝါနာတာကြီးဖြစ်တယ်။ခဏလောက်တွားရင်လာရင်လုံရင်ကင်ရင်ကြွရင်ဆိုရင်သူစိတ်ထဲဖြစ်ပေါ်နေတာကိုသတိထားလို့ရှိတယ်။သူကမဘာဒီလာကိုလည်းတတ်နိုင်ဆုံးထင်းသိမ့်တယ်။ရိုးသားတယ်၊ကိုင်းညက်တယ်၊ဘေးကဟူတန်းတတ်တယ်။ဒါပေမဲ့သူစိတ်ထားတစ်ခုကသူအဲ့ဒီလိုဒီကနဲ့နေတယ်၊မဟုတ်တာမမှန်တာမလုပ်ဘူးဆိုတာကိုသူများသိအောင်သူကအများအားကြိုးစားလို့ရှိတယ်။ဒါဆိုဇွန်တစ်ခုလောက်တဲ့အခါမှာသူများကမမှန်ကန်တာမရိုးသားတာတွေလုပ်လိုက်တယ်။သူကမမှန်ကန်တာရိုးသားတာလုပ်လိုက်တယ်ဆိုရင်သူမှမှန်ကန်ကန်လုပ်တာကိုသူများသိအောင်သူစိုးစားလို့ရှိတယ်။သူများမသိလို့ရှိရင်သူနေလို့မရဘူး။မနေနိုင်ဘူး။အခုနောက်ပိုင်း၄လလောက်အတွင်းမှာသူတရားကိုတော်တော်လေးစိုးစားပြီးတော့အားထုတ်တော့သူစိတ်ထားတွေပြောင်းလာပြီးတော့ဘယ်လိုဖြစ်လာလဲဆိုတော့သူကသူကောင်းလာလုပ်တာကိုသူများသိဖို့မလိုတော့ဘူးဆိုတဲ့စိတ်ဖြစ်လာတယ်။သူကပြောတယ်အဲ့ဒီလိုစိတ်ညူဖြစ်လာတော့မင်းထားရတာပို့ပြီးတော့အေးချမ်းလာတယ်၊ပြတ်လာတယ်ဒီတော့ကောင်းလာတခုခုလုပ်ပြီးရင်ဒါကိုအများကြီးအောင်ပြောရအောင်မယ်သိတာသာဖြစ်ဖြစ်မသိမသာဖြစ်ဖြစ်သူလိုက်ပြောခြင်းနေတယ်မပြောရသေးရင်မင်းမကြည့်ထိုင်မကြည့်ဖြစ်နေအခုတော့လုတ်တယ်လုတ်ထက်တာကိုသူလုတ်တယ်သူများသိတာမသိတာအရင်မကြည့်တော့ဘူးသူကပြောရင်အဲ့ဒီလိုစိတ်ညူဖြစ်လာတော့မင်းထားရတာပို့ပြီးတော့အေးချမ်းလာတယ်ပြတ်လာလာတယ်ဒီတော့ကကောင်းလာတခုခုလုပ်ပြီးရင်ဒါကိုအများကြီးအောင်ပြောရအောင်မယ်သိတာသာဖြစ်ဖြစ်မသိမသာဖြစ်ဖြစ်သူလိုက်ပြောခြင်းနေတယ်မပြောရသေးရင်မင်းမကြည့်ထိုင်မကြည့်ဖြစ်နေအခုတော့လုတ်တယ်လုတ်ထက်တာကိုသူလုတ်တယ်သူများသိတာမသိတာအရင်မကြည့်တော့ဘူးကိုကကောင်းလာတခုခုလုပ်ပြီးတော့လူတိခံနေတာကိုကဒုက္ခကြီးတခုပါဒါလည်းလောဘတစ်မျိုးပဲနော်မနာလို့လဲဆိုနိုင်တယ်ကိုကောင်ကိုပေါ်လင်းချင်တာသူများသိနေချင်တာသူများတွေငါလိုမလုပ်နိုင်ဘူးငါသူများချက်သားတယ်ဆိုတော့မာနပါတယ်အခုတော့ကိုကောင်လာလောက်တာသူများသိသည်ဖြစ်စေမသိသည်ဖြစ်စေအရေးမကြီးဘူးဆိုတော့လက်လက်သွားတယ်အေးချမ်းသွားတယ်သူများမသိမှစိုးနေမအေးချမ်းဘူးလိုက်ပြောနေပြန်ရင်လဲကျွားတယ်လို့ပြောခါမှစိုးရတယ်ကိုကကောင်လာလောက်တာကိုသူများအထင်ကြီးနေချင်းလောက်တာလားဒါကိုတည်တည်ချာချာမင်းရမယ်သူများထင်ကြည့်တာခါဖို့လောက်တာဆိုရင်တော့လုံနေရင်ကိုစိတ်ကဆင်းရဲနေမှာပဲ
ကောင်းတာကိုလုပ်ရင်းနဲ့ပဲသိရှင်းရနေရဦးမှာပဲလွတ်လပ်တဲ့စိတ်နဲ့ရိုးသားတဲ့စိတ်နဲ့ကောင်းတာကိုလုပ်နိုင်မှသိချမ်းတာမယ်စိတ်တည်းနဲ့အတိအញ្ញင်ကျင့်မှုအတွက်အထောက်ပံ့ဖြစ်မယ်ဂုံကိုလိုခြင်းလို့လုပ်ရင်တော့စိတ်တည်းအတိအញ្ញင်ကျင့်မှုကိုမရနိုင်ဘူးဒါကြောင့်ကုလိုကံမှုလုပ်နေတော့မှလဲကိုယ်စိတ်ထားနဲ့ငြင်းငြင်းကိုသိနေအောင်ကြည့်တတ်တဲ့လေ့ကျင့်လုပ်တဲ့တ
of life that does not contain its lessons. ဘဝမှာသင်္ကန်းစရာသင်္ကန်းစရာယူစရာမရှိတဲ့အချိန်အခါရွယ်အသက်ပိုင်းခြားဆိုတာမရှိဘူး။ငယ်တုန်းကလည်းယူတဲ့သင်္ကန်းစရာတွေယူခဲ့ရတယ်။အရွယ်အလတ်ပိုင်းမှာလည်းယူတဲ့သင်္ကန်းစရာတွေကရှိနေတာပဲ။အသက်ကြီးသွားတဲ့အရွယ်မှာလည်းသင်္ကန်းစရာယူစရာတွေဟာရှိသေးတာပဲ။ငါအသက်ကြီးပြီးအတွေ့အကြုံများပြီးပညာဘုဟုတာတွေပြည့်စုံပြီးနောက်ထပ်ပညာရစရာသင်္ကန်းစရာယူစရာမရှိတော့ပါဘူးဆိုတာမရှိပါဘူး။ဘဝအခြေအနေတွေအမြဲပြောင်းသွားနေတာဖြစ်လို့အသည့်အမြဲအစ်တွေအမြဲတမ်းရမှာဖြစ်မယ်။ဟောတာတရားတွေဟာသင်္ကန်းစရာတွေပဲ။ကောင်းတာလဲတင်ကန်းစာပဲဆိုးတာလဲတင်ကန်းစာပဲငယ်ကလောကဒဏ်ကတစ်မျိုးကြီးရက်ကအိုရက်ကတရားရဲ့လောကဒဏ်ကတစ်မျိုးတစ်မျိုးစီတခြားစီပဲ If you are alive there are lessons to be learned အသက်ရှင်နေတင်ကန်းစာယူစရာတွေရှိနေသေးတာပဲ There is no better than here ခုနေရာဒီနေရာတက်ပုံမကောင်းဘူးအနာကဟာပြစ်စုံတန်တက်ပုံမကောင်းဘူးဒီမှာအချင်းရွှေ့တဲ့အချင်းရှိတယ်အခုတရားအထုတ်သေးဘူးအခုအဆင်မပြေသေးဘူးနောက်မှအဆင်ပြေတဲ့ခါအထုတ်မယ်ဒရိုက်ကြောက်ကပြောတယ်ဒရိုက်ကလောက်လို့ရင်အပြတ်လောက်ချင်တာဒါကြောင့်ပင်စင်ယူပြီးမှရဟန်းဥပြီးတော့တော်ရမှာအပြတ်တရားချင်တယ်အခုတော့လောက်လဲတကယ်ထိထိရောက်လောက်နိုင်မှာမဟုတ်လို့မလုပ်သေးဘူးသူကအဲ့လိုပြောတယ်သူပြောတဲ့အချင်းကြည့်အောင်နေရဖို့တေးကြသလားမရရင်တောင်းတကယ်လုံနိုင်တဲ့အခြေအနေရှိပါမလားမပြောနဲ့အခုလုံနိုင်လောက်လုံနေတဲ့သူဟာနောက်ခါအခြေအနေပိုကောင်းရင်ပိုလုံပါပဲအခုမလုံပဲအပြောကြီးနေတာဟာမလုံချင်တာကိုဖုံးတဲ့ဤတမျိုးပဲဒါကြောင့်ပစ္စုပန်တန်ဖို့အရှိဆုံးပါအနာကကိုမျောပြီးပစ္စုပန်ကိုမဖြုံးသင့်ဘူး The bird in the hand is worth two in the bush လက်ထက်မှာရှိတဲ့မျက်တကောင်ဟာခြုံလေးကမျက်နှာကောင်လောက်တန်တယ်ဟမ်လက်ထက်မှာရှိနေတဲ့မျက်ဟာခြုံထက်ကမျက်နှာကောင်လောက်တန်တယ်ဆိုတာကလက်ရှိကပုံစံတန်ဖို့ရှိပါလား When your there has become a here you will simply obtain another there that will again look better than the here ပြန်မြောင်းနေတဲ့အနာကဟာပစ္စုပန်ဖြစ်လာတဲ့အခါတဲ့မှာအဲ့ဒီပစ္စုပန်ထက်ပိုကောင်းတယ်လို့ထင်ရတဲ့နောက်ထပ်အနာကတစ်ခုရအောင်မှာပဲမြောင်းနေတာကဆုံးမှာမဟုတ်တော့ဘူးလက်ရှိကိုအကောင်းဝင်ထင်တတ်တာသူ့ဘာဝပါပဲဒါကြောင့်အချိန်ရှိနေတာနေရာယူနေတာတွေလုံးမနေတော့ပဲအခုချင်းအခုနေရာမှာပဲရတဲ့လောက်တရားထုတ်ပါတိမဲ့နေပါကိုယ့်စိတ်ကိုသိနေပါမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့မဟာသတိပဋ္ဌာန်တုတ်ကိုတကယ်တော်ပေါက်တဲ့သူဆိုရင်အချင်းမရတော့ဘူးအချင်းမရနေရာမရအားထုတ်လို့ဖြစ်တယ်ဆိုတာသိမယ်စကားပြောရင်တောင်းတရားထုတ်လို့ရတယ်အလေးချင်းပဲလိုပါတယ်ပြောဖို့ထက်ဘဝကိုအတိတ်ပဲရှိရှိနေဖို့ကပိုအရေးကြီးပါတယ်အတိတ်ပဲရှိရှိနေနိုင်တဲ့သူဟာဘဝကိုကျင်းနှံ့မှုပိုရပါတယ်ကျင်းနှံ့မှုဟာလိမ့်မဲ့တဲ့ပျော်ရွှင်မှုတစ်မျိုးပါပဲပြောဖို့တက်တက်ကိုဦးစားပေးတဲ့သူများမှာလိမ့်မဲ့မှုမရှိဘူးမကြားခင်စိတ်ဆင်းရဲမှုနဲ့ကြုံရပါပြောတာကိုအဓိကကြားတဲ့အလုပ်ကြီးတစ်ခုအနေနဲ့မလုပ်သင့်ဘူး။ပြောဖို့တမင်ကြိုးစားလေလေပြောဖို့မလွယ်လေလေပါပဲ။ပြောဖို့ကူစားပြရတဲ့သူတွေဘဝသက်တည်းမကောင်းတာတွေ့ရတယ်။ဒီပဲရှိရှိနေချင်းအမြဲတမ်းတတိနဲ့နေပါ။တတိနဲ့နေတဲ့သူတတိနဲ့လုပ်တဲ့သူတတိနဲ့ပြောတဲ့သူတို့အရာရာတိုင်းဟာအတိတ်ပဲရှိပါလေ။ Others are merely mirrors of you.သူတကားဟာတည့်ရမှန်နေပါပဲ။လူဘဝကိုတွားတော့နေတယ်လို့မှန်နေတာနော်။လူဘဝရောက်ရင်လူတွေနဲ့နေရမယ်။လူတွေကိုဘယ်လိုသဘောထားမလဲ။လူတွေကိုမှန်လို့သဘောထားပါ။မှန်လို့ဘာဖြစ်လို့ကြည့်ရတာလဲ။ကိုယ်မျက်နှာမှာဘာများချွင်းရရှိတယ်လဲဆိုတာမြင်ချင်းလို့မြင်ရင်ပြင်နိုင်တယ်။
ตุ๊ดบ้ามาอมาตะคุกๆชื่นเย็ดตะคุกๆญาติ่ได้คากูเมียนนากูมันแท้จี้เลยตะบ้าทาบาไอ้อมาမျိုးชื่นเย็ดမျိုးกูมาแลชื่นနိုင်တယ်ညောင်จี้ပြီးပြည့်ပြင်လိုက်တာกูตัวอโจเมียซอလို့ပဲกูอมากูชื่นเย็ดกูไม่มีแม้ไม่เปลี่ยนပဲตุ๊ดบ้าอมากูไล่จี้ပြီးอ辟ติနေတာအโจမရှိเมียကိုကြည့်ပြီးတော့သူကမာနာကြီးလိုက်တာအဲ့လိုအ辟ติတက်တယ်กูကိုကိုပြန်ဆန်းစစ်ကြည့်ပါ ငါကမာနာမကြီးဘူးလားမာနာဆိုတာအင်မတန်တိမ်မှုလေပစ္စည်းကြောင့်လဲမာနာကြီးတတ်တယ်ယာတို့အဆင်မြင်မှလို့လဲမာနာကြီးတတ်တယ်ပညာအဆင်မြင်မှလို့လဲမာနာကြီးတတ်တယ်တချို့တော့ဘာမှမရှိပဲလဲမာနာကြီးနေတတ်တယ်တရားထုတ်တဲ့လူတွေတောင်မတော်ကတရားထုတ်တာဘယ်လောက်ကြာပြီစိတ်တမ်းမှာဘယ်နှခါတရားပတ်ဝင်မှုလဲဆရာတော်တွေနဲ့ဆရာရင်တကယ်ရင်စသဖြင့်ကိုကိုကိုသူများတဲ့ဒါလဲဆိုတဲ့အတွင်းနဲ့အထက်ရှိက
နဲ့မရဘူး။ဒါကအင်္ဂလန်ကနေပို့ပြီးလို့ဒီမှာဝယ်လို့တောင်းမရဘူး။စေးချင်းတောင်ပြန်လိုက်သေးတယ်။ရောကချင်းပြန်သေးတယ်။တနည်းနည်းနဲ့သူများထက်တားချင်းတယ်။ဘုမဟုတ်ရင်ငါကဘာမှကိမဆိုင်ဘူး။အထင်ကြီးဘူးဆိုတဲ့အပြောမျိုးနဲ့မနာကြီးနေတတ်တယ်။ဒါကြောင့်သူများတွေမနာကြီးတဲ့အပြောဆိုအပြုမူတွေလောက်တာတွေ့တဲ့အခါအပြစ်တင်မစောပဲနဲ့ငါလည်းမနာရှိတာပဲ။တတိထားပြီးတတိချာချာကြည့်ချင်တယ်ဆိုတော့စိတ်မျိုးမွေးတာပိုပြီးရင့်ချက်တဲ့သဘောထားဖြစ်ပါလေ။သူများကိုကြည့်ပြီးတော့လောဘကြည့်လိုက်တာလို့လည်းအပြစ်တင်တတ်တယ်။တူတူကိုကိုလောဘရှိကြတာပဲ။လောဘကျင်းဖို့ဆိုတာမလွယ်ပါဘူး။အမတန်တင်မှုတဲ့လောဘကြီးရှိတယ်။လောဘမှန်တော့မသိနိုင်လောက်အောင်တင်မှုလေ။အများအကျိုးဆိုင်ရတာမှတောင်းကိုယ့်အတွက်ဂုဏ်ရှိဖို့နေရာရဖို့ဦးစားပေးခံရဖို့အာဏာတစ်မျိုးပါဝါတစ်မျိုးရဖို့ဆိုတာတွေပါနေတတ်တယ်။လောဘနဲ့တယ်လောဘမရှိဘူးလို့လူအထင်ကြီးခံကျင်တာလဲလောဘတမျိုးပဲသူများမှာကောင်းတဲ့ဂုဏ်ကောင်းတဲ့အရေးချင်းတွေ့ရင်ငါမှာလည်းကောင်းတဲ့ဂုဏ်ကောင်းတဲ့အရေးချင်းတွေရှိတယ်ဆိုပြီးမြင်အောင်ကြည့်ရမယ်ကောင်းတဲ့ထက်ကောင်းကြိုးစားရမယ်တခါတလေဖြစ်တတ်တာတခုရှိတယ်ကိုယ့်အပြစ်ကိုကိုယ်လက်မခံနိုင်ရင်ဖုံးထားရင်အဲ့ဒီအပြစ်မျိုးသူများမှာတွေ့တဲ့အခါပုံပြီးအပြစ်တင်တတ်တယ်ဒါကြောင့်သူများကိုအကြောင်းတစ်ခုခုကြောင့်အပြစ်တင်တာလွန်ခဲ့လာရင်အဲ့ဒီအပြင်းမျိုးကိုမှလည်းရှိလို့လက်မခံခြင်းလို့ဖုံးထားလို့ဆိုတာရိုးရိုးတတတတ္တိရှိရှိကြည့်လို့လေကိုကတကယ်မာနနေမာနမရှိသူများမာနကြည့်တာကိုအပြင်းထန်အပြစ်တင်နေသိမှုကိုကတကယ်လောဘနေလောဘမရှိရင်သူများလောဘကြည့်တာကိုအပြင်းထန်အပြစ်တင်မနေဘူးသူမသိလို့သူမာနသူလောဘသူဒေါသကသူ့ကိုနှိမ့်ဆက်နေပါလားလို့မြင်ပြီးတော့ပြင်မွေတဲ့နည်းနဲ့သူမြင်လာအောင်ညွှန်ပြပေးမယ်။ပုဂ္ဂိုလ်ရေးရှင်းချတာအပြစ်တင်တာတော့မဟုတ်ဘူး။လောဘ၊ဒေါသ၊မောဟ၊မာနအစရှိတဲ့ဘဝတရားတွေကိုအနတ္တအနေနဲ့မြင်တတ်ရင်ဘယ်သူ့ကိုမှအပြစ်တင်ကြရမရှိဘူး။မြင်အောင်ကြည့်ဖို့ပဲရည်ကြည့်တယ်။သူ့မာနဖြစ်ဖြစ်၊ကိုယ်မာနဖြစ်ဖြစ်မာနဟာမာနပါပဲ။အတူတူပဲ။တချို့လူတွေကသူများလှုပ်လှုပ်ရှားလို့ရနေတာကိုကြည့်ပြီးတော့အလကားလောဘကြီးတဲ့သူတွေသူတို့ကတော့ငါတို့ကတော့ဒါတော့လောဘဇောတက်ပြီးတော့မလုပ်ဘူးဆိုပြီးကိုကိုကိုမြှောက်ပြောသူများကိုနှိမ်ကြတတ်တယ်။တကယ်တော့ကိုကမရှာတတ်လို့မရနိုင်လို့ပြောကြတာပါ။ရနိုင်ရင်လည်းမလိုချင်တဲ့သူဟာနဲပါလေ။ရနိုင်ရင်လိုချင်တာပဲ။ရေစရာမောစရာလို့ပြောတာတခုကြားဘူးတယ်။တကယ်တော့သိမှန်းတဲ့စကားပါ။ခန္ဒီစမနိုင်ရတိခံခြင်းတဘောစမရှိရချိုးချံခြင်းတချို့ကအဲ့ဒီလိုဖြစ်နေတာနော်။မနိုင်လို့အရှုံးပေးပြီးတိခံနေတာကြောက်တာကိုလည်းတိခံလာလို့အိပဲကြောက်နေတာမရှာတတ်လို့မရှိလို့မစားနိုင်မသုံးနိုင်တာကိုပဲသူကတော့ရောင်ရဲပါတယ်လို့ပြောနေကြတာချိုးချံပါတယ်လို့ပြောနေကြတာတကယ်တော့ရှိပါလျက်နဲ့ချိုးချံရင်ဒါတော်တော်ကောင်းတယ်နိုင်ပါလျက်နဲ့အနိုင်မယူပဲတိခံရင်တော်တော်ကောင်းတယ်အဲ့လိုပဲနော်သူတစ်ပါးကိုအပြစ်မြင်လို့ရှိရင်အဲ့ဒီအပြစ်မျိုးကိုယ်မှရှာကြည့်ပါရှိနေတတ်တာပဲများပါတယ်သူတို့ကမှကောင်းတာမြင်လေ။ဒါဒီလိုကောင်းတာငါမှတော့မရှိဘူးလား။ရှိရင်ကောင်းပါလေ။ကောင်းတဲ့ကောင်းအောင်ကြိုးစားရမယ်။မရှိသေးရင်တော့ရှိလာအောင်ကြိုးစားရမယ်။ You cannot love or hate something about another person unless it reflects to you something you love or hate in yourself. သူတို့ကမုန်းနေဆိုရင်ငါသူ့ကိုဘာကြောင့်မုန်းတယ်လဲဆိုတာသူတို့ရှာကြည့်ပါ။ငါသူ့ကိုမုန်းနေရတဲ့အကြောင်းဟာငါမှလည်းရှိတယ်လူတယောက်ကိုချစ်တယ်ခင်တယ်ဆိုရင်လည်းကြည့်ပါသူ့ကိုငါဘာလို့ချစ်တာလဲ
哦,对啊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 ,
you. Then bua go, then belu lop de sura, then po ma be muti ba de. Ko bua ma sura le phit la yin, tu tu ba bo a pye pon ma cha bu. Ko bua kaung da ma kaung da, ko bo muti ba de. You have all the tools and resources you need. Then ma lu at de, na na kriya na pisi shi ni ba de. Tayi chin ni shi ni ba de. What you do with them is up to you. The choice is yours. Yadi lene kriya ne ayi chin ni go, ten be lu adon pyu de le so da, ten paw ma be mu ti ba de. Ten chai da yue che kwin shi de. Sin yin no ma de mi ba atan wen khe ma mwe la ya bi me. Tchu aw nyin chi bwa tu the yauk twa ja da a myai twa ya le. Tchu de be lu de, nyin ga mi ba de song twa lu, u le ya mwe za khe de. Khun ji chaung ni khe ya de. Aku nang ya tak tu tu ma ten cha ba ma kha phit ni de. Naw ti yauk ga lo ko bai kong ni lan nan ne aw nyin chi bwa ni. Ma na tei ma ji ja u. Dwi lo lo ga khun ji chaung na bwa ga tet la de lu ba lo pyo de. Tchu lo mi ba de chan da de. Ya lu chi chi de ne. Ta tmi de ga ma chu ga lo. Mi ba de mi shi ja daw no. Ni ba de mi shi ja daw u. Ta twe de ga ma chu ga lo. Tu lo ma a ti pinya ma le net do. Chwa wa tong phyon ya da ne. ชุดเนี่ยนุ่มมาได้บัวอาชินนี่มาย่องนี่จ้ะนี่ดูไม่ปิ๊ดนี่ไม่หมูสุดแล้วสถาตัยโกก็ไม่จู้ซ้าโหลสุดแล้วแต่ตบปอกแท้เนี่ยแกเนี่ยเดี๋ยวตูบ่มะรู้ติชุดปัญญาเยอะมาจี้บัวเลยติชุดซี้ไว้เยอะมาจี้บัวเลยติชุดเตียเยอะมาจี้บัวเลยติชุดอะเต็ดๆอศีพีเลยโกนี่โกหันเนี่ยโกบัวโหอศีพีอองดูพี่อ่ะจนน่ะอองจู้ซ้าบ่เว้ยโหลเลย Your answers lie inside you. The answers to your life's questions lie inside you. Then one at the day, we won't do yet if you are. Then a dream of a shiva, eh? Be my shiny woman, Lou. You are in the linity. But what do you do? You got a drop on my home. The boy, yes, you are either a shiri. But a shiri. ပြည့်ပြည့်ပါနှမျိုးလုံးမှာနှစ်ပေါင်းများစွာလေးလာပေါင်းများအထုတ်ခဲ့တူဖြစ်တယ်။တပည့်တွေဒီကရမတွေလည်းအမတန်များတယ်။တပည့်တွေကနေ့စဉ်မိကုန်တွေအမျိုးမျိုးမေးကြတယ်။ဆရာကြီးကလည်းမေတ္တာကရုဏာကြီးတော့တန့်လာလောက်ဖြေးပါတယ်။မိကုန်တွေကလည်းစုံတယ်၊ကျမကြီးလူမျိုးကြီးဘာသာကြီးစသဖြင့်ရေးပေါင်းစုံနဲ့ပတ်သက်တယ်။ဒီနေ့တော့ဆရာကြီးကမိန့်တော်မူတယ်။တတိပဋ္ဌာန်တရားကိုတနေ့တော်လုံးတတိစမြော
ကိုယ့်ဟာကိုယ်တွေ့ပါလိမ့်မယ်တဲ့ရိုးရိုးလေးဖြေလိုက်ပြီမယ်အင်မတန်လေးနဲ့တကားပါမင်းရှင်နေတဲ့မိကုန်တွေကအများကြီးမင်းလိုရမယ်သူနဲ့တွေ့လို့မင်းပြီးအဖြေရတာလည်းရှိမယ်မင်းရမယ်သူမရှိလို့အဖြေမရတာလည်းရှိမယ်မင်းလိုက်ရလို့အဖြေရပြီမယ်သူတို့ဘာစီကရတဲ့အဖြေဟာမှန်ပင်မှန်တော်လဲကိုယ်စိတ်ထဲမှာတကယ်လေးနဲ့မှုမရှိဘူး ကိုကမေကွန်တစ်ခုကိုစိတ်ထဲမှာပဲမေးထားပြီးတော့တတိနဲ့တရားကိုကြိုးစားအားထုတ်နေတစ်ချိန်ချိန်မှာအစဉ်ပြေတဲ့အခါဒီမေကွန်တို့အဖြစ်ဟာစိတ်ထဲမှာပွားကနေပေါ်လာတယ်။အဲဒီအခါမှာအင်မတန်မှန်ပါလားအင်တန်လေးနဲ့ပါလားဆိုတာကိုယ့်ဟာကိုသိရတယ်။အဲဒီလိုကိုယ့်ဟာကိုရတဲ့အဖြစ်ဟာကိုယ့်ဟာကိုပြောင်းလဲသွားစေနိုင်တယ်။တရားထုတဲ့အခါမှာဘဝနဲ့ပတ်သက်ပြီးနည်းနည်းတဲ့အသိဉာဏ်တွေရ
ကိုစိတ်ထဲမှာပေါ်လာလိမ့်မယ်လူတွေမှာဘဝဆက်ဆက်ကစီးပူးခဲ့တဲ့ပါရမီတက်ခံတွေအများကြီးရှိပါတယ်အဲ့ဒါတွေကငုံနေလားတရားထုတ်လို့စိတ်ကြည်လင်အေးချမ်းမှုရလာတဲ့အခါအမြင်ရှင်းလာပြီးတော့တဘာဝအကြောင်းအကျိုးတွေမြင်လာတယ်ဘယ်ရင်ကမသိပါလေသိလာတယ်အဲ့ဒါတွေကတပည့်တချို့မှကြုံတွေ့နေရတာသိရလို့အားလည်းအောင်းမိတယ်တမျိုးလဲကျင်နေမိတယ်ဘဝကိုလဲကြုံတွေ့ခဲ့ရတာတွေအများကြီးရှိတယ် ဒီနောက်ကတည်ကျင်တာတွေများကြီးမိကွန်းတွေများကြီးမိရမယ်သူမရှိဖြစ်နေတယ်တဖြည်းဖြည်းကိုယ့်အကိုလေးလာမှတ်သားပြီးတော့တရားထုတ်လာတော့တဖြည်းဖြည်းကိုတည်ကျင်တာတွေဟာကိုယ့်စိတ်ထဲမှာပေါ်ပေါ်လာတယ်အဲဒီတော့အင်မတန်ဝန်တာအားရတယ်အင်မတန်ကျင်နဲ့တယ်
ဒီအားဆိုတာဘာဘာလားဆိုတာကိုသဘောပေါက်လာတော့တရားမှာပို့ပြီးယုံကြည်မှုရှိလာတယ်ကိုကိုယ်ကလည်းယုံကြည်မှုရှိလာတယ်တရားထုတ်လို့စိတ်ကြည်ရင်အင်းကျန်နေတဲ့အခါမှာစိတ်ထဲမှာပေါ်လာတဲ့အဋ္ဌညာဟာအကုသိုလ်ဘက်ကိုဘယ်တော့မှမရောက်ဘူးမှန်ကန်တဲ့အဋ္ဌညာကုသိုလ်ဘက်ကိုညွန်ပေးတဲ့အဋ္ဌညာပဲဖြစ်တယ်ဘယ်လိုမှမမှားနိုင်ဘူးအခက်ခဲတဲ့အကျိုးလာတဲ့အခါပထမတရားကိုတိတိမိမိ
ကျင်းရနေလို့သိမခက်ခဲဘူးအနာပါနာကိုရှုမှတ်လိုက်ရင်ပဲဓမ္မရီယလာပြီးတော့သိကျင်အေးချမ်းလာလိမ့်မယ်ကျင်းရင်အေးချမ်းနေတဲ့အခါမှာဘာလို့ရင်အကောင်းဆုံးဖြစ်မလဲဆိုတာစဉ်းစားပါဒါဒီအချိန်မှာပေါ်လာတဲ့အဖြေဟာမြတ်တာတဲ့အဖြေဒက်မလိုက်တဲ့အဖြေဖြစ်မယ်လောဘဒေါသအာကျင်းနေချိန်မှာမဆုံးဖြတ်ပါနဲ့မှားသွားလိမ့်မယ်မာနာကျင်းနေချိန် ဟိတ်တာမစ္စရိယအာကျင်းနေချိန်မှာမဆုံးဖြတ်ပါနဲ့ဘာမှမလုပ်ပါနဲ့မှားလိမ့်မယ်လောဘဒေါသမာနဟိတ်တာမစ္စရိယတွေကိုယ်စိတ်မှာဖြစ်နေချိန်မှာရိုးရိုးသားသားတတိရှိရှိကြည့်ပါသူတို့မရှိတဲ့အခါစိတ်တန့်ရှင်းနေတဲ့အခါမှာဆုံးဖြတ်ပါရွေးချယ်ပါလုပ်ပါမှားနိုင်ဘူး All you need to do is look, listen and trust လို့ပြောလာတော့ညာနဲ့ကြည့်ဖို့နားထောင်ဖို့နဲ့ယုံကြည်မှုရှိဖို့ပဲကိုယ့်ကိုယ်ယုံကြည်ပါငါအနေနဲ့တရားတွေကိုသိနေနေသူဖြစ်တယ်မနေ့ကတည်းကဒီနေ့နည်းနည်းပို့သိလာရင်တဖြည်းဖြည်းတိုးတက်သွားမယ်တတိမြဲဖို့ပဲလိုအပ်တယ်ဆိုတာယုံကြည်ပါ You will forget this အခုလိုမှားလိုက်တာကိုသင်မေးသွားလိမ့်မယ်တဲ့အဲ့ဒါဘယ်လောက်သိနာတယ်လဲစဉ်းစားကြည့်စမ်း ပြီးသွားကြနေမှလိုအပ်တာတွေကိုမှားလိုက်တယ်အဲ့ဒီမှားလိုက်တာတွေကိုမေ့သွားရင်ဘယ်လိုလုပ်မလဲဒုက္ခရောက်လိမ့်မယ်နော်ရလူတော်များများဟာအဲ့ဒီလိုပဲမေ့သွားကြတယ်အဲ့တော့ဒုက္ခရောက်သွားကြတယ်ငါဘာဖြစ်လို့ဘဝကိုရလာတယ်လဲဆိုတဲ့မေးခွန်းကိုမမေးကြတော့ဘူးအပေါ်ရင်လေးပစ္စည်းဥစ္စာအပျော်ပါးနဲ့အခြေကုန်သွားကြတယ်ဒီသာတည်သွားကြတယ်တင်ငန်းစာမရလိုက်ဘူးတချို့လူတွေဟာ ဘုရားအပ်ဖြစ်မလာဘူးရင့်ကျက်မှုရှိမလာဘူးလူကြီးဖြစ်မလာဘူးအသက်ကြီးသွားတယ်အသိဉာဏ်ကြီးမလာဘူးဟဲ့လားအင်မတန်နဲ့နာတာပဲတည့်ကြီးသွားတိုင်းကြီးသွားတိုင်းအသိဉာဏ်နည်းနည်းတိုးနေမှလူဘဝမှာလူဖြစ်ရုံနဲ့မှာတန်ဒါကိုမေ့သွားမှာပဲဆိုတော့မမေ့အောင်ဘယ်လိုလုပ်မလဲတတိပေးတဲ့သူကပေးနေပြီနော်ဘုရားအစရှိတဲ့သူတော်ကောင်းပညာရှင်များကတတိပေးကြတယ်မမေ့နဲ့တဲ့ တချို့အတိတ်ဘဝကိုပြန်မှတ်မိတဲ့သူတွေပြောပြကြတာကြားဘူးတယ်သူတို့ဒေဂာနီမှာတည်တော့မယ်ဆိုတာသိနေတယ်တပတ်လုံးအရင်မကြည့်ရတဲ့နဲ့အချိန်ကုန်ခဲ့တာတွေးမိပြီးနောင်တရတယ်ဘဝပြန်ရရင်ကောင်းတဲ့ကိစ္စတွေဘယ်လိုလုပ်မလဲဒါတွေကိုသိအောင်ကြိုးစားမယ်စသဖြင့်ပေါ့ဒီဘုရားတခါတော့ကသေမလို့ဖြစ်ခဲ့ဘူးတယ်ဒေဂာနီလိုဖြစ်နေတော့မာတေမြားတေမလားလို့တွေးနေမိတယ်အနာမှာရှိနေတဲ့သူတွေ
ပြန်မပြောနိုင်တော့ဘူးသူထဲကတော့ပြောနေရတယ်မပြောပါဘူးတတိရှိနေပါတယ်လို့အဲ့ဒီခါမှာကိုယ်တက်လုံးအိမ်တော့ကနေခဲ့တဲ့ပုံတွေပြန်တတိရတယ်ငါဘာတွေလုပ်ခဲ့တယ်လဲဘယ်လိုလုပ်ခဲ့တယ်လဲဘယ်လိုနေခဲ့တယ်လဲစိတ်ချမ်းသာစရာတွေရောစိတ်ဆင်းရဲစရာတွေပါအများကြီးကြုံခဲ့တာရှိတာဟုတ်ပြန်တွေးကြည့်လိုက်တော့ဘာမှအရေးမကြီးတဲ့ကိစ္စလေးတွေနဲ့စိတ်ဆင်းရဲမှုဒုက္ခတွေအကြီးအကျ
အဲ့ဒီကိစ္စကဘာမှအရေးမကြီးဘူးအသေးမှကိစ္စလေးနဲ့ယူလာပြောက်ကိုတယောက်မတွေ့ခြင်းမမြင်ခြင်းလောက်ဖြစ်သွားပြီအဲ့ဒီလူကအဲ့ဒီအချိန်မှတွေ့သွားပြီဒါပေမဲ့ဒီဘုန်းကအဲ့ဒါကိုမသိဘူးတွေ့သွားတာကိုမသိဘူးကိုယ့်ဘာသာကိုလည်းသိမလို့ဖြစ်နေပြီအဲ့ဒီကိစ္စကိုသူနဲ့ပြန်ပြောခြင်းနေတယ်ပြန်ညှိလိုက်ခြင်းနေသူလည်းစိတ်ချမ်းသာမှုရအောင်ကိုယ်လည်းစိတ်ချမ်းသာမှုရအောင်တက်ကိုတယောက်နားလည်အောင်ခွင့်လွတ်အောင်ဆွေးနွေးခြင်းနေမသိလို့ရှိရင်တော့အိမ်တော့ကလို့တောင်းဝန်ကျင်တောင်းရင်ကကိုယ့်ကိုအထင်ကြီးအောင်ဆိုပြီးလုပ်ခဲ့တဲ့အလုပ်မျိုးတွေမလုပ်တော့ဘူးကိုယ်လုပ်ခဲ့တာတွေပြန်ဆိုးရွားကြည့်တော့ဂုဏ်ရှိမှုလုပ်ခဲ့တာတွေတကယ်ကျင့်သားမှုရခဲ့လားဆိုတော့မရခဲ့ဘူးအခုတွေ့တော့မယ်ဆိုတဲ့အချိန်မှာအဲ့ဒီဂုဏ်ဟာဘယ်မှလဲဘယ်လိုရငါ့ကိုအထင်ကြီးသေးလဲအခုတွေ့တော့မယ်ဆင်းရဲကအခန်းလေးတစ်ခုထဲမှာတယောက်တည်းဆရာောင်တွေလည်းဘာမှမတတ်နိုင်ဘူး
ဘာလဲအနာမတရားမှမရှိဘူးသူတို့ကတော့ထင်ကြီးကြတာဘာတွေပဲရှိလဲအခုချိန်မှာငါတို့ဘာတော့ကြတယ်လဲဘာမှတော့မကြတော့ဘူးအခုချိန်မှာဘာကိုအားကုန်မလဲဒီမှာတမောနေတယ်အားကလည်းအမှန်တန်နေနေတယ်အသက်တခါရှူရဖို့ရေးဖို့တော်တော်ကြိုးစားနေရတယ်ခေါင်းကလည်းမိုးနေတယ်နောက်နေတယ်အဲ့တော့တရားကိုပဲတတိပြန်ရတယ်ခိုင်းအခုဒီမှာဆိုလဲမတတ်နိုင်ဘူး ဒီလေးနဲ့တရားရှိမှရင်မတလိုက်တော့မယ်အကယ်၍များလူ့ဘဝကိုပြန်ရရင်တော့အခုလိုပဲတရားထုံနေတဲ့ဘဝကိုရပြီးတော့ဒီလေးရောက်တရားထုံချင်တယ်အဲ့ဒီလိုစင်မျိုးပဲဖြစ်လာတယ်ဒါပေမဲ့ကံကောင်းခြင်းတော့တရားမှရင်အမောပြေပြီးတော့အပြိုလ်ဆိုလို့ဖြစ်သွားပြီးတော့ပြန်လို့လာတော့ကျင်းလင်းလန်းဆန်းနေတယ်သူတို့ကတော့မျောသွားတာလို့ပြောပေမဲ့ကိုယ့်အကိုခံစားရတာကတော့ငြင်းငြင်းချမ်းချမ်းလေးအပြိုလ်သွားတာပြန်လို့
Nak pergi mana dia? Nampak tu lento. Bapa lain mesti dulu. Mesti izin lu. Tengah hari lain mesti dulu. Izin lu dia mesti dulu. Tiga show bi. Ingin cina ni cari dek. Hei tu, ni kau hari. Ni kau lah ramah siang masih turun. Tadau, ajar sih bu. Nara turun. Ajar dia mesti turun. Berapa? Si turun lain tau. Muka ni mesti di mana lu? Pini le. Hei, lau tiang cini suke. Lewat dekat ni zaman kapi lo tengah gaya jari. Cina orang tua bi, meja tu, kacau. Tengah ni mana kapi lo, tengah ni meja jawan ni, sasa sisi tengah ni meja jawa, sasa sisi jauh jauh dinding, lalu dinding lalu dinding lupa, lupa aku ya lah, adi ni aku lupa, gua ye ni dah lah, adi ni apa, adi ni sulama, dia adi ni aku adi kapa, dia adi ni aku mana meja lain, tengah lalu siapa lah, do lah, tengah ni baca ni le, baca ni le. Bama apa macam tu? Tukur mah itu alam yang aku. Wajar tu dan tu cang dong itu alam yang aku. Tanya jauh. Bukan cing si dong mah cing mukio mana? Saya wni itu lom ni yang jahat mah. Jahat ni cing ni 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 pipi. Mah mana pipi? Yang itu biru dia tu ba. Sem ni yang sem ni atau ba. Mah mana? Mah mana? Lima sejeng yang ni ramah. Dia tu lain. Dia tu bu cing gua juta lawali mah. Jika aku biar lah, jangan biar lah tu. Cukup beri lah, lebih lebih cipir lah biar lah ni. Biar tu lah, tengok lah dia tu buat jenis ibu lu tinggal ke lah. Aku lah, jadi lah atau dia lejeng lu lalu tu, jangan lah ni. Ia macam ni kesan ni, dia cakap ni malu tau. Ia macam ni, biar dia pada sahaja macam tau. Ia macam ni, radio nak tahu lah, TV cira, video cira, malu tau. Dah lu show lah dah ni, dia tu buat jenis ni. Nanai tu nanai lo, ya ni deh. Di jalan sama le, tuan lain, luan kain, dia ukat apa deh? Hari lu maya maka, ya lo juga. We eat to live, we don't live to eat. Ada siapa saya lah? Siapa ada siapa ramah bu? Siapa ni ya? Karena orang tanah bah, lu mesti bu, lu yang mana? Tapi mana? Lu buat ya lah, dia yang ya bu bah. Hari itu yang ya bu, curang jawab.